Okay, aku memang nak pada hari bawa no, ang iya sere ka di Buddha se bawa no, Buddha sere ka di Toshama bawa no, bayang ne sai ma, ada supply patai pun tu aku tuan ni balik ni. Jadi gencar mau daik apa, gencar mau daik apa, lah biar supply type dia. ဟုတ်မင်္ဂလာပါမဟာဒီဟုတ်ဟောပေါ့နော်ဒီနေ့ကအန်တီရဲ့ပေါ့နော်ဘယ်နှစ်နှစ်မြောက်မွေးနေ့လဲ56နှစ်56နှစ်မြောက်နော်56နှစ်မြောက်မွေးနေ့ပေါ့နော်ဟုတ်ကဲ့56နှစ်မြောက်မွေးနေ့အတွက်ကိုကျွန်တော်တို့က supply လေးလာလုပ်ပေးတာပါခင်ဗျဟိုပေါ့အန်တီကိုပေါ့နော်ကျွန်တော်တို့တချို့မိကွန်းလေးတွေမေးမယ်ပေါ့နော်အန်တီနဲ့ဆင်ပြေလားခင်ဗျပြေပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ဟိုပေါ့အန်တီမှာတဲ့သားသမီးဘယ်နှယောက်ရှိလဲတဲ့3ယောက်ခင်ဗျ3ယောက်3ယောက်နော်ဟုတ်ကဲ့ပါဟိုအဲ့ဒီသားသမီးတွေမှာပေါ့နော်အခု supply ကိုပေါ့နော်လုတ်ပေးတာဘယ်သူလုတ်ပေးတယ်လို့အန်တီအနေနဲ့ထင်လဲခင်ဗျာသမီးကြီးဆုံးလို့ထင်တယ်နော်ဟုတ်ပါပြီအဲ့ဆိုရင်ဟိုပေါ့သမီးကြီးဆုံးလို့ဘာလို့ထင်ရတာလဲခင်ဗျာဟိုအရင်တော့ပြောဘူးတယ်ဟုတ်surprise လုပ်ပေးမယ်သမီးကြီးတော့ငကုံကပြောဘူးတယ်အန်တီကို surprise လုပ်ပေးမယ်လို့ပြောဘူးတယ်နော်ဟုတ်ကဲ့ပါအဲ့ဒီပေါ့နော်အန်တီကို surprise လုပ်ပေးတဲ့သမီးရပေါ့နော်ဒီအမှားစာလေးလည်းပြောခိုင်းထားပါတယ်အန်တီဟုတ်အန်တီဆင်ပြေလားခင်ဗျာဆင်ပြေပါတယ်ဟောပေါ့နော်အချစ်ရဆုံးမေမေရေတဲ့မွေးနေ့မှစပြီးနှောင်နှစ်တရာတိုင်းနဲ့ဒီမိသားစုမြေမြစ်တွေနဲ့တဲ့ပျော်စင်စရာနေ့ရက်များစွာကိုတဲ့ဖြတ်ကျော်နိုင်ပါစေတဲ့မေမေကိုတဲ့သမီးတို့လင်မယားကာယကံဝစီကံမနောကံတို့နဲ့ပြောမဆုံမရှိခဲ့ရင်လေတဲ့ခွင့်လွတ်ပေးပါမေမေတဲ့မေမေသမီးကိုချစ်သေးရဲ့လားတဲ့ချစ်တယ်ဆိုတဲ့သမီးလေးမွန်ကြီးအရန်ချစ်တယ်လို့ဒီဗီဒီယိုလေးမှာတဲ့အော်ပြောပေးပါလားမေမေရဲ့တဲ့မေမေစီကစကားကိုတဲ့သမီးကြားကျင်လို့ပါမေမေတဲ့ချစ်တယ်လို့သမီးတွေသားတွေအကုန်လုံးချစ်ပါတယ်ဟုတ်ကဲ့ပါအန်တီကအခုအော်ပြောနေပါတယ်ခင်ဗျာသမီးလေးမွန်ကြီးအရန်ချစ်ပါတယ်တဲ့ခင်ဗျာဟုတ်ချစ်ပါတယ်လို့သူတို့တွေအလောက်ကိုင်းတွေလည်းအဆင်ပြေပါစေလို့ဟုတ်ကဲ့ချမ်းမချမ်းသာလည်းနေရပါစေဟုတ်ကဲ့ဒါကတော့မိဘဆုတောင်းပေါ့နော်မိဘဆုတောင်းဆိုတာကမတောင်းတဲ့ခါကျတော့သားသမီးတွေပေါ်မှာပို့ပြီးတော့ပြည့်စုံတယ်လို့ဒါကျွန်တော်တို့ဗုဒ္ဓဘာသာယူဆရလည်းရှိပါတယ်ခင်ဗျာဟုတ်အဲ့တော့ပေါ့နော်အခု surprise လုပ်